အားလုံးပဲယေရှုနာမ၌မင်္ဂလာပါလို့ပြန်လည်နှုတ်ဆက်ပါတယ်။ဘုရားသခင်ရဲ့ကျေးဇူးတော်ကိုထူးချီးမွမ်းနဲ့ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းသောထာဝရဘုရားကတော့ဒီနေ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်တို့ကျွန်တော်ကိုသူ့ရဲ့စကားသူပြောခိုင်းတဲ့စကားကိုကျွန်တော်ပြောဖို့ရန်အတွက်လိုင်းပေါ်တက်ခဲ့တာဖြစ်ပါတယ်။လွန်ခဲ့တဲ့2021မှာတော့ကျွန်တော်ဝင်ငှပူတယ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အတွက်အမေစုတို့အတွက်ကျွန်တော်ဝင်ငှခဲ့ပူတယ်မြန်မာပြည်မှာတော့ပါဘောနော်။အဲ့ဒီနေ့ညမှာလဲကျွန်တော်နေလို့လုံးဝမရဘူးရှစ်ခါ၉ခါလောက်ရှိပြီကျွန်တော်မပြောတော့မပြောဒါပေမဲ့မရဘူးအထဲမှာကျွန်တော်အယံဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အတွက်ဝေငှဖို့ရန်အတွက်ဘုရားသခင်ကျွန်တော်ကိုအယံနှိုးဆော်လို့ကျွန်တော်တက်လာတာဖြစ်ပါတယ်ကျွန်တော်ဘယ်သူမကောင်းကြောင်းမှပြောမှာမဟုတ်ဘူးကျွန်တော်နာမည်ရမထက်လို့ခေါ်တယ်ကျွန်တော်ကအမှုတော်ဆောင်တယောက်ဖြစ်တယ်သူများမကောင်းကြောင်းကိုစာပြောင်းလဲကြတဲ့ကကျွန်တော်ဘာလို့မကောင်းကြောင်းမှပြောမှလည်းမဟုတ်ဘူးကျွန်တော်တို့ကျွန်တော်မြန်မာလူမျိုးတစ်ယောက်ဖြစ်တယ်ကျွန်တော်မြန်မာနိုင်ငံအတွက်အထူးဆုတောင်းပေးနေတယ်မျက်ရည်နဲ့ဆုတောင်းပေးတယ်မြန်မာနိုင်ငံချစ်ချင်းမြတ်တာနဲ့ပြည့်ဝတဲ့နိုင်ငံအသက်ရှင်တဲ့ယေရှုခရီးကိုရဖို့ကျွန်တော်အမြဲတမ်းဆုတောင်းပေးနေတယ်ဒါကြောင့်ဒီနေ့ကျွန်တော်ဘာလို့မကောင်းကြောင်းမှလည်းပြောမှာမဟုတ်ဘူးဘိုးချုပ်မူကြီးမင်းအောင်လှိုင်အတွက်ကျွန်တော်အထူးပြောမှာဖြစ်တယ်ကျွန်တော်ကအရင်ကဘိန်းစားတစ်ယောက်ဖြစ်တယ်ဒီလိုပုံစံမဟုတ်ဘူးကျွန်တော်တရုတ်ပြည်ရောက်သွားပြီကျွန်တော်ဘဝနောက်ဆုံးကလပ်မှာကျွန်တော်တေကန်ကြီးဖြစ်သွားတဲ့အချိန်မှာကျွန်တော်ဒီများကျွန်တော်ဝိုင်းရိုက်တယ်ကျွန်တော်ဒဏ်ရာတွေနဲ့တူရီတွေနဲ့မူကြီးစေဝါအပြင်ကျွန်တော်နောက်ဆုံးဒီများဝိုင်းရိုက်တက်လို့တေကန်ကြီးဖြစ်တဲ့အချိန်မှာကျွန်တော်ယေရှုဘုရားကိုခေါ်ခဲ့တယ်အဲ့ဒီဘုရားကကျွန်တော်ကိုကယ်တင်ခဲ့တာဖြစ်ပါတယ်အဲ့ဒီဘုရားကအသက်ရှင်တယ်ယခုဘဝနောက်ဘဝကယ်တင်နိုင်တဲ့ဘုရားဖြစ်ပါတယ်တရောက်ကျွန်တော်အသက်ပြန်ရှင်ခွင့်ရတယ်ကျွန်တော်ဒီဘုကျော်မူကြီးမင်းအောင်နိုင်အတွက်ကျွန်တော်ဝင်ငှဖို့ရန်အတွက်ဘုရားသခင်ကျွန်တော်ကိုခုနှစ်ချိန်ရှစ်ချိန်ကြီးတိရှိပါပြီလို့တလားနီးပါလောက်ရှိပြီကျွန်တော်မပြောတော့မပြောတော့မရဘူးအထဲမှာကျွန်တော်နေလို့လုံးဝမရဘူးဒါကြောင့်ကျွန်တော်အထူးပြောမှာဖြစ်တယ်ဒါကြောင့်တေးသေးချာချာလေးနားထောင်ပေးပါဒီဗီဒီယိုဖိုင်ကဗိုလ်ချုပ်မူကြီးမင်းအောင်လှိုင်စီရောက်ပါစေကျွန်တော်နိုင်ငံရေးမပြောဘူးဘာသာရေးမပြောဘူးလူများမကောင်းကြောင်းဘာလို့မပြောမှာမဟုတ်ပါဘူးဒါကြောင့်ဒီနေ့ဖျားသခင်ကျွန်တော်ကိုအရန်နိုးစော်လာတဲ့အရာတစ်ခုကတော့ဒီနေ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်စီရောက်ပါစေဒီဗီဒီယိုဖိုင်ဖျားရခင်ပြောခိုင်းတဲ့စကားတစ်ခုကတော့ဗာလဲဆိုတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နောင်တရပါနောင်တရပါဆိုတဲ့စကားနဲ့ကျွန်တော်ကိုဝင်ငှခိုင်းတာဖြစ်ပါတယ်အချိန်မီနောင်တရပါအသက်ရှင်တဲ့ယေရှုဘုရားကိုယုံကြည်လက်ခံပါဒါကျွန်တော်ကိုပြောခိုင်းတာဖြစ်ပါတယ်ကျွန်တော်အချိန်ချင်းစဉ်းစားတယ်ဆူတောင်းတယ်ကိုတော်တေချာရဲ့လားစဉ်းစားတယ်ငါဝင်ငှရင်ဘယ်လိုဖြစ်မလဲဒါပေမဲ့ဖျားရခင်ကကျွန်တော်ကိုပြောတယ်ငါသားလူတွေအားလုံးကတနေ့ကျရင်ဘလောက်ပဲအာနာရှိရှိဘလောက်ပဲပတ်စံရှိရှိဘလောက်ပဲအောင်မြင်အောင်မြင်ဘလောက်ပဲပြည့်စုံပြည့်စုံဘလောက်ပဲချမ်းသာချမ်းသာတနည်းကြရင်အားလုံးကတေချင်းငရဲမှာလမ်းဆုံးရမှာဖြစ်တယ်ဒါကြောင့်ငါသားမင်းပြောပါပြောပါပြောပါဆိုလို့ကျွန်တော်လိုင်းပေါ်တက်ခဲ့တာဖြစ်ပါတယ်ကျွန်တော်ကတချင်ကဘိန်းစားတစ်ယောက်ပါအယက်သမားတစ်ယောက်ပါလူတကာစွန့်ပစ်ခဲ့တဲ့သူတစ်ယောက်ပါဒီနေ့အဲ့ဒီယေရှုခရစ်တော်ဘုရားထာဝရဘုရားအသက်ရှင်တဲ့အတွက်ကြောင့်ယနေ့ကျွန်တော်အသက်ပြန်ရှင်ခွင့်ရလို့အဲ့ဒီယေရှုကောင်းမြတ်ကြောင့်ကျွန်တော်နေရာတိုင်းကိုလိုက်ပြောင်းနေတဲ့သူတစ်ယောက်ဖြစ်ပါတယ်အဲ့ဒီဘုရားကမနေ့ယနေ့နောင်ကာလထာဝရမပြောင်းမလဲပဲနဲ့အသက်ရှင်သောထာဝရဘုရားဖြစ်ပါတယ်အဲ့ဒီဘုရားနာမကတော့ယေရှုနာမဖြစ်ပါတယ်ဒါကြောင့်ဗိုလ်ချုပ်မင်းကြီးမင်းအောင်လှိုင်အဘကျွန်တော်တို့ရုပ်တည်သမှုနယ်ပေါ့နော်မင်းအာနာရဲ့အုပ်ဆိုးခြင်းကိုဝန်ခံပါလို့နှုတ်ကပတ်တော်ကပြောထားတဲ့အတိုင်းကျွန်တော်တို့ကတော့ဆုတောင်းပေးနေတယ်ဘုရားသခင်ဗိုလ်ချုပ်မင်းကြီးမင်းအောင်လှိုင်ကိုပြောခိုင်းတဲ့စကားကတော့သင်နောင်တရပါနောင်တရပါသင်ရဲ့အဖြစ်တွေအတွက်နောင်တရပါသင်အဖြစ်အရန်ကြီးတယ်တင့်ရဲ့အပြစ်တိတ်များတယ်ဒါပေမဲ့ဘုရားသခင်ခွင့်လွှတ်ပေးတယ်ဘုရားသခင်တင့်ကိုချစ်တယ်တင်ဘလောက်ပဲအပြစ်များများကျွန်တော်ပြပြမယ်လူတိုင်းအပြစ်နဲ့မကင်းပါဘူးလူတိုင်းအပြစ်ရှိတယ်လူတိုင်းကိုဘုရားသခင်ခွင့်လွှတ်တယ်ဘုရားသခင်ခွင့်မလွှတ်ပေးနိုင်တဲ့အပြစ်မရှိဘူးဒါကြောင့်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်လည်းတင့်ရဲ့အပြစ်တွေနဲ့နောင်တရပါယေရှုခရစ်တော်ဘုရားကတင့်ကိုဖန်ဆင်းတာဖြစ်ပါတယ်သူ့ရဲ့လက်ဝါးကတိုင်မှာတင့်ရဲ့အပြစ်ကြွေးတွေဆက်ခဲ့ပေးတာကိုယုံကြည်လက်ခံပြီးကယ်တင်ရှင်ဘုရားအဖြစ်ယေရှုဘုရားကိုယုံကြည်လက်ခံပါလို့ဒီနေ့ကျွန်တော်ကိုပြောခိုင်းတာဖြစ်ပါတယ်။တတိပေးတဲ့ကျမ်းပိုက်ကတော့ဗာပြောလဲဆိုတော့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်အတွက်ဗျာဒိတ်ကျမ်းခန်းကြီးနှစ်ထဲမှာဖြစ်ပါတယ်။ဒီကျမ်းစာအုပ်ကခရစ်ယာန်ရဲ့ကျမ်းစာမဟုတ်ပါဘူး။ထာဝရဘုရားကောင်းကင်နဲ့မြေကြီးကိုဖန်ဆင်းသောထာဝရဘုရားရဲ့ကျမ်းစာဖြစ်ပါတယ်။ဒီကျမ်းစာကကဘာအစဘလို့စခဲ့လဲ၊ကဘာအလယ်ဘလို့ဖြစ်ပျက်နေလဲ၊ကဘာအဆုံးမှာအခုနောက်ဆုံးကာလမှာဘာတွေဖြစ်ပျက်နေလဲဆိုတာကိုပြောထားတဲ့ကျမ်းစာဖြစ်ပါတယ်။ဒါကြောင့်အဲ့ဒီကျမ်းစာကိုရေးတဲ့ဖွင့်ပြတဲ့ဖရာ
မနေ့ယနေ့နောက်ကလာမပြောင်းလဲပဲထာဝရအသက်ရှင်တဲ့ယေရှုဖခင်ကပြန်ကြွလာဖို့အရန်နင်းနေပြီဒါကြောင့်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းနောင်တရဖို့ရန်အတွက်ဒီနေ့ကျွန်တော်ကိုဘုရားသခင်ပြောခိုင်းတာဖြစ်ပါတယ်အဲ့ဒီຢာကတော့ဘာလဲဆိုတော့တည်တည်ချာလေးနားထောင်ပြီးပါဒီဗီဒီယိုဖိုင်ကိုကြည့်ခြင်းအပြင်ချက်ချင်းနှလုံးသားနဲ့နှုတ်ဖြင့်ဝန်ခံပြီးတော့မှယေရှုဖခင်ကိုယုံကြည်လက်ခံပါလို့ဗျာဒိတ်ကြခန်းကြီးနဲ့ခန်းငယ်ကထိုကြောင့်တင်းဒီမရွေ့ရော့မီအရင်နေရာရက်ကိုအောင်းမဲ့လို့နောင်တရလို့ရှင်ဦးစွာသောအကျင့်ကိုကျင့်လို့သို့မဟုတ်တင်းရှိရာသို့ငါသည်အလင်းမြန်လာမည်နောင်တမရနဲ့တင်းဤမိကွက်ကိုနေရာမှရွေ့မည်လေနေရာမှရွှေ့ပလိုက်မယ်လေနောင်တရတဲ့အချိန်ကာလကိုဘုရားသခင်ကပေးတယ်လို့နောက်တနေရာမှာလည်းပြောထားတယ်အခန်းကြီးနှစ်ခန်းငယ်27မှာနောင်တရတဲ့သောကာလကိုငါပေးတော်လေသူသည်မိမိမတရားသောမေထုံကိုနောင်တအရခြင်းစိတ်မရှိထိုကြောင့်သူကိုဒုက္ခအိပ်ရာ၌ငါချထားမည်သူနှင့်အတူမတရားသောမေထုံကိုပြု၍ထိုတို့သောအကျင့်ကိုနောင်တမရသောသူတို့ကိုလည်းကြီးစွာသောဒုက္ခဆင်းရဲခြင်းကိုရောက်စေမည်ဒီနေ့ထာဝရဘုရားပြောနေတဲ့ဗိုလ်ချုပ်မူကြီးမင်းအောင်လည်းနောင်တရပါသင်ရဲ့အပြစ်တွေအတွက်နောင်တရပါကျွန်တော်ပြောခိုင်းတဲ့ဘုရားသခင်ကျွန်တော်ကိုပြောခိုင်းတဲ့အရာကိုကျွန်တော်ပြောတယ်နောင်တမရရင်တော့ခုနကကျမ်းစာတဲ့အတိုင်းပဲသင်ရဲ့အောင်မြင်မှုတင်းရဲ့မိကွက်တွေကိုရွှေ့ပလိုက်မယ်လေဒုက္ခအိယာ၌ထားမယ်လို့ပြောတာဖြစ်ပါတယ်ဒါကြောင့်အချိန်မီဒီနှုတ်ကပတ်တော်ဒီဖခင်ပြောခိုင်းတဲ့အသက်ရှင်သောဖခင်တဆူတီးသောဖခင်ကယေရှုခရစ်တော်ဖခင်တပါးရဲပဲဖြစ်တယ်ကဘာမှာဖခင်တွေအားလုံးကတည်ခြင်းမှာပဲလမ်းဆုံးသွားတာပဲဒါပေမဲ့တည်ခြင်းမှန်ကိုငါအောင်မြင်တယ်လို့ကြွေးကြော်ခဲ့တဲ့ဖခင်ကယေရှုဖခင်ဖြစ်တယ်ဒီဖခင်ကခေါ်ရင်ထူးတယ်အသက်ရှင်တယ်ဘာကြောင့်အသေးခံလဲဆိုတော့တင်းနစ်ကျွန်ုပ်ရဲ့အပြစ်ကျွေးတဲ့လူသားအားလုံးရဲ့အပြစ်ကျွေးတွေကိုအသေးခံဖို့လောကကိုကြွလာပြီးအသေးခံပေးတယ်အသွေးသွင်းတယ်သုံးရမြောက်တဲ့နေ့မှာတေချင်းမန်ကိုအောင်မြင်ခဲ့ပြီးအရှင်လက်လက်ကောင်းကင်ကိုတက်သွားတာဖြစ်ပါတယ်အဲ့ဒီဖခင်ကကျွန်တော်တည်းမှာရှိတယ်တင်းတို့နားမှာရှိတယ်ခေါ်ကြည့်ပါခေါ်ရင်ထူတာဖြစ်ပါတယ်အဲ့ဒီဖခင်ကဗိုလ်ချုပ်မူကြီးမင်းအောင်နိုင်ကိုပြောနေတယ်နောင်တရပါတင်းရဲ့အပြစ်တွေအတွက်နောင်တရပါတင်းအပြစ်တွေအတွက်နောင်တရပါနောင်တမရရင်တင်းရဲ့မိကွက်ကိုနေရာမှာရွှေ့မယ်ဒုက္ခအိယာ၌ချထားမယ်လို့ပြောတာဖြစ်ပါတယ်။ဒါပေမဲ့တခုရှိတယ်။သင်အခုကျွန်တော်ပြောတဲ့စကားကိုတကယ်ပဲယေရှုကငါ့ရဲ့အပြစ်တွေတို့လက်ဝါးကတည်းကဆက်ခဲ့ပြီးငါအပြစ်ဘလောက်များများငါ့ကိုချစ်တယ်ငါ့ကိုခွင့်လွတ်တယ်လို့ကျွန်တော်ပြောတဲ့အခုတရားစကားကိုနားထောင်ပြီးရင်ရှိတဲ့နေရာမှာဒူးထောက်ပါ။ဒူးထောက်ပြီးတော့မှယေရှုဖခင်ကိုတော့ကိုသားယုံကြည်ပါတယ်။ကျွန်တော်အပြစ်တွေကိုခွင့်လွတ်ပေးတဲ့အတွက်ယေရှုတင်ပါတယ်။ကိုတော့ကိုယ်တော်ကိုအရှင်သခင်ဖြင့်ယုံကြည်လက်ခံပါれနှလုံးသားထဲမှာအုပ်ဆိုးပါလို့ဆုတောင်းကြည်ပါသင်ကဘလောက်ပဲဒုက္ခပြဿနာတွေကြုံနေပါဘလောက်ပဲအပြစ်တွေများများယေရှုဖခင်ခွင့်လွတ်ပေးတယ်နောက်တမလုံးမှာထာဝရကောင်းတဲ့နိုင်ငံဝင်စားရမယ်သင်ကောင်းလို့တော့မရဘူးယေသင်ကောင်းလို့တော့မဟုတ်ယေရှုခရစ်တော်ဘုရားကိုကယ်တင်မှန်ရှိပြီးယုံကြည်လက်ခံလို့ဖြစ်ပါတယ်ဒါကြောင့်ယခုကြုံနေရတဲ့အရာတွေအားလုံးကဖခင်သခင်ပြုနေတဲ့အမှုဖြစ်တယ်စာတန်နဲ့ဝိညာဉ်နဲ့ပဲမှာစာတန်နဲ့ဘုရားသခင်နဲ့ပဲပြိုင်နေကြတာဖြစ်ပါတယ်။ဒါကြောင့်ဘိုးချုပ်မူကြီးမင်းအောင်လည်းအချိန်မီနောင်တရပါ။အပြစ်တွေတို့ကနောင်တရပါ။ကျွန်တော်မကောင်းကြောင်းပြောတာမဟုတ်ပါဘူး။ဘသူမကောင်းကြောင်းကလည်းပြောတာမဟုတ်ဘူး။ဘိုးချုပ်မူကြီးမင်းအောင်လည်းမကောင်းကြောင်းလည်းကျွန်တော်မပြောဘူး။ဘုရားသခင်ကျွန်တော်ကိုပြောခိုင်းလို့ကျွန်တော်ပြောနေတာဖြစ်ပါတယ်။အချိန်မီနောင်တရပါ။ယေရှုဘုရားကိုယုံကြည်လက်ခံပါ။ယခုဘဝနောင်ဘဝအပြစ်လွတ်ခြင်းခံရပြီ။ထာဝရကောင်းတဲ့နိုင်ငံကိုဝင်စားရမှာဖြစ်ပါတယ်။အာမင်တင့်အားဖြင့်ဌာနဆိုင်ရာအတီးတီကောင်းကြီးမင်္ဂလာခံစားရမှာဖြစ်ပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လည်းရှိတဲ့နေရာမှာယေရှုဖခင်ရဲ့တုတ်ထီခြင်းကယ်တင်ခြင်းမဆာခြင်းနဲ့ထူးခံစားရပါစေအာမင်ယေရှုတင်နေဒီဗီဒီယိုဖိုင်ဗိုလ်ချုပ်မူကြီးမင်းအောင်လည်းကြီးရောက်ပါစေရောက်မယ်လို့ယုံကြည်တယ်မျောလင့်နေဘာကြောင့်လဲအရန်ကျွန်တော်အထက်မှာနေလို့လုံးဝမရဘူးအဲ့လိုလည်းမရဘူးဟဲ့မဟုတ်တော့ဒါမရအောင်ကျွန်တော်ဒီမှာဟောလိုက်ရမှာပြောလိုက်ရမှာဒါကြောင့်ဗိုလ်ချုပ်မူကြီးမင်းအောင်နိုင်စီဒီကျွန်တော်ပြောတဲ့တရားစကားရောက်ပါစေဒါကြောင့်အချိန်မီနောင်တရပါနောင်တရပါဆိုတော့ဘလို့နောင်တရမှာလဲယေရှုဖခင်ကိုရှိတဲ့နေရာမှာကျွန်တော်ပြောတဲ့စကားကိုကြားကြားချင်းမှာပဲချက်ချင်းဒူးထောက်ပြီးတော့မှယေရှုဖခင်ကိုတော့ကိုယုံကြည်တယ်ကိုတော့ကိုကျွန်တော်ရဲ့အသက်ခင်ကယ်တင်ပိုင်ရှင်ပြီးယုံကြည်လက်ခံတယ်ကိုတော့ကိုပဲနေရာပေးတယ်ကိုတော့ကအသက်ရှင်တော့ဖခင်ဖြစ်တယ်တဆူတီးတော့ဖခင်ဖြစ်တယ်ကိုတော့ကိုနေရာပေးပါတယ်လို့ဆုတောင်းပါခေါ်ကြည့်ပါတဲ့အပြစ်လွတ်ခြင်းခံစားမယ်ဒုက္ခအိယာကနေလွတ်မြောက်မယ်မိကွက်ရွှေ့ခြင်းကနေလွတ်မြောက်မှာဖြစ်ပါတယ်လို့ပြောရင်းနဲ့မှဒီအစီအစဉ်ကိုကျွန်တော်အဆုံးသတ်ပါတယ်အားလုံးပဲဘုရားသခင်ကောင်းချီးပေးပါစေယုံကြည်သူများအထူးတရားဆုတောင်းကိုပါဘုရားသခင်ကောင်းချီးပေးပါစေဘိုင်ဘိုင်